Minglava, Dignity Forex Trading Education Channel and Juzo Bare, Geronimo Duomiba, Dinimaro, Forex Crypto Stock Trading to Kama, Dowine, Technical Analysis Jungle, Pippa Bidon Pibari, General Dua, PowerPoint Slima, Tichao. And the PowerPoint Slima swing, General Dima, Chaladi Bawinebono, Elimama, 2 year Chaladi, General Daisy Shindabame. The technical analysis sura is the study of price section. The technical analysis sura ga general di Zwino ye ajuyi ko lila phit pare. Puis the technical analysis ma ba ba win le so yin support resistance sura ba win ne, trend line sura ba win ne, puis candlestick ti Zwino price pattern ni ne technical indicator yi general ba win pare. ပြီးတော့ဒီ technical analysis ဆိုတာ trader အနေနဲ့ပေါ့နော်ကျွန်တော်ပြီးခဲ့တဲ့ဈေးနှုန်းအရွေ့တွေကိုလေ့လာပြီးတော့လက်ရှိမှာဖြစ်ပေါ်လာတဲ့ဈေးနှုန်းရွေ့တွေကိုခံမှန်းပြီးတော့သုံးသပ်ပြီးတော့ဆွဲတာဖြစ်ပါတယ်ဒါပေမဲ့တစ်ခုတည်ထားမှာရှိပါတယ်ကျွန်တော်ဒီ technical analysis တစ်ခုလေးရပဲဟိုပေါ့နော်ရောင်းဝယ်လုပ်ဖို့အတွက်မလုံလောက်ပါဘူးtechnical analysis ကိုကနားလေတကြွသွားတဲ့အခါမှာကျွန်တော်အနေနဲ့ trade management လုပ်တာတွေ risk management လုပ်တာတွေကျွန်တော်အနေနဲ့လိုအပ်ပါတယ်ကျွန်တော်ဒီ profitable trading system တခုတည်ဆောက်ဖို့ဆိုရင်ကျွန်တော်တို့က technical analysis ကို fundamental analysis ကိုနားလည်ဖို့လိုအပ်ပါတယ်ပြီးတော့ရေရှည်မှာ market ထဲမှာရေရှည်ရပ်တည်နိုင်ဖို့အတွက်ကျွန်တော်တို့ risk management တွေပြီးရင် trading psychology လို့ခေါ်တဲ့ကျွန်တော် trader တယောက်အနေနဲ့ရှိတတ်တဲ့အတွေးခေါ်တွေကိုရှိဖို့လိုအပ်ပါတယ်ဒီလိုမျိုး technical analysis တွေကို trader တယောက်အနေနဲ့နားလည်တက်ရောက်သွားပြီဆိုရင်ဈေးကွက်အတွင်းမှာဘေးချိန်မှာဝယ်ရမလဲဘေးချိန်မှာရောင်းရမလဲအစရှိတာတွေကိုနားလည်တက်ရောက်သွားမှာဖြစ်ပြီးတော့ဈေးကွက်အတွင်းမှာလည်းအကျိုးများကိုစနစ်တကျရယူသွားနိုင်မှာဖြစ်ပါတယ်ဒီလိုမျိုး educational video တွေကိုကြည့်ချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ဖို့ကျွန်တော်တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်